2016ခုနှစ်မှာဖြစ်ပေါ်လာနိုင်တဲ့အခွင့်အလမ်းတွေအတွက်လူငယ်တွေပြင်ဆင်ထားဖို့မြန်မာလူငယ်နဲ့27ရာစုဒိုင်မင်းရှင်များဟောပြောပွဲပြုလုပ်ခဲ့တဲ့အကြောင်းကိုတော့ MCN သတင်းတောက်စမ်းမောင်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်2016မှာနိုင်ငံရေးနဲ့စီးပွားရေးလုပ်ငန်းတွေပွင့်လန်းလာတာနဲ့အမျှလူငယ်တွေပြင်ဆင်ထားတဲ့အကြောင်းမြန်မာလူငယ်နဲ့27ရာစုဒိုင်မင်းရှင်းများဆွေးနွေးပွဲကို RAC Technology ကမြန်မာနိုင်ငံအင်ဂျင်နီယာအသင်းမှဖေဖော်ဝါရီလ10ရက်နေ့ကကျင်းပခဲ့ပါတယ်။လူငယ်တွေအနေနဲ့ကိုကျွမ်းကျင်ရအတမောဝန်ကြလုပ်ငန်းတွေမှာရက်တီအလုပ်လုပ်ကင်ဖို့နဲ့ပြင်ဆင်ထားတဲ့အကြောင်းကိုသက်ဆိုင်ရာနယ်ပယ်ကပညာရှင်တွေကပြောကြားပေးခဲ့တာဖြစ်ပါတယ်။စီးပွားရေးနဲ့အလုပ်ကင်ခွင်လန်းတွေပွင့်လန်းလာမှုတွေရှိပေမဲ့လူငယ်တွေအနေနဲ့လုပ်ငန်းပိုင်းဆိုင်ရာကျွမ်းကျင်မှုတွေအတွက်ပြင်ဆင်လုပ်ကင်ထားတဲ့လို့ဆွေးနွေးသူတွေကဆိုပါတယ်။အခုဆိုလို့ရှိရင်နိုင်ငံက open ဖြစ်လာပြီ။ပြီးလို့ရှိရင်စီးပွားရေးလုပ်ငန်းတွေကလည်းနိုင်ငံက investment တွေကအရန်ဝင်လာတဲ့အခါမှာကျွန်တော်တို့အဓိကတော့ job opportunities တွေကျွန်တော်တို့အများကြီးပေါ်ပေါက်လာမယ်။အဲ့ဒီခါမှာဒီ job opportunity ဒီပေါ်ပေါက်လာတဲ့ job opportunity ကိုကျွန်တော်တို့မြန်မာလူငယ်တွေကမိမိရရဖမ်းဆုပ်နိုင်မှုအတွက်ကျွန်တော်တို့ကအရေးကြီးတယ်။အဲ့တော့အဲ့ဒီခါမှာကျွန်တော်တို့ RAC Technologies နဲ့ Capacity Planning ကိုတပိုင်းတတိသားနဲ့ပြီးတော့ပါဝင်ပြီးတော့ဒီလှုပ်ဆောင်ပေးတဲ့သဘောပါပဲ။ဒါအပြင်နိုင်ငံရဲ့ကြောက်ကိုပညာသွားရောက်တင်လို့တဲ့လူငယ်တွေအနေနဲ့နိုင်ငံတကာဘာသာရပ်တွေကိုလေ့လာထားဖို့လိုအပ်တယ်လို့လူငယ်တွေအတွက်ပြင်ဆင်ထားတဲ့အကြောင်းအရာကိုလည်းတိုက်တွန်းပြောကြားခဲ့ပါတယ်။လူငယ်တွေမှာလည်းသူတို့အလုပ်ရဖို့အတွက်သူရဲ့ selling point ဟာကျွန်တော်ကကွန်ပျူတာတော်ပါတယ်။ကျွန်တော်က engineer ပါ။ကျွန်တော်ကဆရာဝန်ပါ။ဒါမှမဟုတ်ကျွန်တော်ဘာမှမတတ်ပါဘူး။ဒီ selling point တစ်ခုရှိရမယ်။ selling point ကခင်ဗျားကဘာနဲ့ရှာမလဲ။အတွေ့အကြုံနဲ့ရှာမလား။ဒီမှာတတ်သွားတဲ့မြန်မာနေမြန်မာတတ်သွားတာကိုနိုင်ငံတကာနီလန်းကိုအသွင်ပြောင်းမလားဒါမှမဟုတ်နိုင်ငံသားမှာပဲပညာကိုအစ်စ်ကိုတင်လိုက်ပြီးတော့မှသူတို့ချပြီးတဲ့ career path ပေါ့နော်အလောက်ကန်ခွင့်လာလမ်းကြောင်းတွေကိုကိုကတက်လန့်မလားအဲ့ဒီပုံမှာအများကြီးအရေးကြီးပါတယ်ဒီပညာနဲ့အလုပ်ကံခွင့်လန်းချိတ်ဆက်လုပ်ကံရမှာလုပ်ငန်းပိုင်းဆိုင်ရာစီမံခန့်ခွဲမှုတွေကိုလေ့လာထားဖို့ကိုလည်းအကြံပြုခဲ့ကြပါတယ်ရှင်